Russia နဲ့စစ်မှတ်ဖြစ်ပွားနေရာ Ukraine နိုင်ငံစီကိုရင်တွားရောက်ခဲ့တဲ့နောက် NATO ဆက်မဟာမိတ်အဖွဲ့ရဲ့အကြီးအကဲ Jens Stoltenberg ကမဟာမိတ်အဖွဲ့ရဲ့အနာဂတ်မှာ Ukraine အတွက်နေရာတစ်ခုထိချာနေကြောင်းပြောကြားသွားပါတယ်။ Ukraine ရဲ့အနာဂတ်ဟာ NATO နဲ့ခွဲခြားလို့ရမှာမဟုတ်ကြောင်းဒါပေမဲ့ Ukraine ဟာ NATO အဖွဲ့ဝင်အဖြစ်ချက်ချင်းတော့ဝင်ရောက်နိုင်ဖို့မဖြစ်နိုင်သေးကြောင်းသူကဆိုပါတယ်။Stoltenberg ဟာဧပြီ20ရက်နေ့မှာ Ukraine နိုင်ငံစီကြိုတင်မကြေညာပဲတွားရောက်ခဲ့တယ်လို့ခီယက်မြို့မှာတမရပိုလိုတီမှာ Zelensky နဲ့လည်းတွေ့ဆုံခဲ့ပါတယ်။ Ukraine နိုင်ငံအနေနဲ့ NATO အဖွဲ့ဝင်ဖြစ်လာရေးအတွက်တဆင့်ချင်းစီလှုပ်ဆောင်ရမယ့်ကိစ္စတွေကိုအဖွဲ့ဝင်နိုင်ငံတွေကအင်တိုက်အားတိုက်ကူညီပေးသွားမယ်လို့လည်း Stoltenberg ကပြောပါတယ်။ NATO အဖွဲ့ဝင်နိုင်ငံတွေဟာ Ukraine ကိုစစ်ရေးအထောက်ပံ့အတွက်ယူရို65ဘီလီယံဖိုးလောက်အပါအဝင်စုစုပေါင်းယူရို150ဘီလီယံလောက်အကူအညီတွေကိုစစ်ပွဲကာလတစ်လျှောက်မှာပေးအပ်ခဲ့ပြီးဖြစ်ပါတယ်။အခုဆိုရင် NATO နိုင်ငံတချို့ဟာ Ukraine အတွက်တိုက်လေယာဉ်တွေ၊တင့်ကားတွေနဲ့တန်ချက်ကယာဉ်တွေဖြစ်တင်ပို့ဆောင်ပေးနေပြီဖြစ်ကြောင်းစစ်ပွဲကြာညောင်းတလောက် NATO ဟာ Ukraine အတွက်ကူညီရက်တီသွားမှာဖြစ်ကြောင်း Stoltenberg က Zelensky ကိုပြောကြားသွားပါတယ်။ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလကုန်ပိုင်းမှာရုရှားကအိမ်နီးချင်းယူကရိန်းနိုင်ငံကိုကျူးကျော်စစ်ပြုတ်ခဲ့ရမှာအရေးပါတဲ့အတိတ်ကအကြောင်းပြချက်တစ်ခုကတော့ပြိုင်ဖက်နေတိုးအဖွဲ့ကနိုင်ငံနယ်စပ်နာထီခြေကုပ်နေရာတွေဖြန့်ကျက်လာမှုကိုတားဆီးဖို့ဖြစ်ပါတယ်။ဒါပေမဲ့အခုတော့စစ်ပွဲကိုအကြောင်းပြုပြီးရုရှားရဲ့အိမ်နီးချင်းဖင်လန်နိုင်ငံဟာနေတိုးအဖွဲ့ထဲဝင်ရောက်သွားတယ်လို့ယူကရိန်းကလည်းနေတိုးနိုင်ငံတစ်ခုဖြစ်လာဖို့ရှောက်ထားပြီးပါပြီ။ဆွီဒင်ကလည်းလပိုင်းအတွင်းနေတိုးအဖွဲ့ဝင်သစ်ဖြစ်လာမယ်လို့ယုံကြည်ရပါတယ်။ဒါကြောင့်စစ်ပွဲအတွက်ရုရှားပေးခဲ့တဲ့အကြောင်းပြချက်တစ်ခုဟာလက်တွေ့ဖြစ်ပျက်ပြောင်းလဲမှုတွေနဲ့ဆူဆူရွရွရဆန့်ကျင်လွဲချော်နေတယ်လို့သတ်မှတ်ရမှာပါ။ခီယက်မှာ Stoltenberg နဲ့အတူသတင်းစာရှင်းလင်းပွဲပြုလုပ်တဲ့အခါ Zelensky ကမဟာမိတ်အဖွဲ့ရဲ့ Ukraine အပေါ်ထောက်ပံ့ကူညီမှုတွေကိုတံမိုးထားကျေးဇူးတင်ကြောင်းပြောပေမဲ့နေတိုးအဖွဲ့ဝင်ဖြစ်ခွင့်ရရည်အတွက်ပုံမအားထုတ်ရမယ့်အချိန်ရောက်လာပြီလို့ထောက်ပြသွားပါတယ်။ Ukraine နဲ့နေတိုးရဲ့ဆက်ဆံရေးဟာလက်ရှိအဆင့်ထက်ပိုမြင့်ရမယ့်အနေအထားရောက်လာပြီလို့သူကဆိုပါတယ်။နေတိုးဟာအဖွဲ့ဝင်နိုင်ငံဖြစ်ရင်းနဲ့ပတ်သက်ရင်တကားဝင်ဝါရကိုကျင့်သုံးထားပြီးအဖွဲ့ဝင်ဖြစ်ချင်တဲ့နိုင်ငံတွေဟာနေတိုးရဲ့သက်မှတ်စံနှုန်းတွေနဲ့ကန့်ညီအောင်ရည်တည်နေကြောင်းပြတ်တနိုင်ရင်ကြိုးစားလက်ခံသွားမယ့်အထိပ်ပဲပါ။နေတိုးဆိုတဲ့အတူကောက်နာမည်နဲ့ပူပြီးလူသိများတဲ့မြောက်အတ္တလန္တိတ်စာချုပ်အဖွဲ့ကိုလွန်ခဲ့တဲ့84နှစ်ကစတင်ဖွဲ့စည်းခဲ့ပြီးအခုအခါမြောက်အမေရိကနှစ်နိုင်ငံဥရောပ29နိုင်ငံစုစည်းထားပြီးဖြစ်ပါတယ်။